တ်ဆွေရတော့ပြန်သွားပြန်မယ်မတ်ဆွေရတော့အမေကိုစိတ်ပူတာပေါ့နော်စိတ်ပူပြီးတော့ကိုအနေပြီးတော့အမြဲတမ်း radio call နဲ့လှမ်းလာပြီးတော့မေးပါတယ်အမေနေကောင်းလားအမေနေကောင်းမမီနေကောင်းလားနေကောင်းလားပေါ့အဲမမီတော့သွားရလာတာသတိထားပါပေါ့နော်အဲ့လိုဟုတ်တယ်အဲ့လိုတွေ့ရတာအမေကလည်းဝန်တာတာပေါ့နော်သူ့ကိုဒီလိုပြေးတက်ကနေပြန်ပြန်ပြန်ပြီးတော့အပေးနေရဆိုတာသူအပေးတက်ကလည်းအမေကျေးဇူးတင်တယ်လို့အားလုံးဗမာသူကိုစားပေါ့နော်ဟိုကိုကလည်းဟိုဟိုကိုသမီးလေးကိုညံ့မှမှန်းနဲ့အာမပြည့်အောင်ပေါ့လေရူးဆိုင်ပါဟာလို့တော့သူ့ကိုပြောတာပါသူလည်း60ကျော်သွားပြီဟုတ်တယ်အမေလို့ပေါ့လေအားလုံးပေါ့အနုပညာအကသားတွေညံ့မှမှန်းနဲ့ချမ်းမြမ်းသာသာနဲ့နေစေခြင်းနဲ့လို့နောက်ပြီးတော့ရုပ်ရှင်လောကကြီးကိုလျှို့ချစ်ခွင့်ငင်းနဲ့နော်ဟိုရုပ်ရှင်စီယုံကြီးပေါ့ကြားရှိတည်တန့်ခိုင်နေအောင်အားလုံးဝိုင်းပြီးတော့ကုညီကြပါလို့အမေပြောချင်ပါတယ်ပြဿနာအမေတို့ကတော့တဖြည်းဖြည်းနဲ့ဆုပ်ယုပ်လာတဲ့အချိန်ပိုင်းမှာရောက်လာပြီလို့အဲ့တော့နောက်သားနောက်သားတွေပေါ့လို့ရှင်လောကကြီးကြည်ပွားတိုးတက်အောင်ကြိုးစားကြပါလို့အမေကပြောချင်ပါတယ်ပေါ်လေစီစီကားကားနဲ့လာပြီးတော့ကလေးတွေချင်းမြင်ရတဲ့အတွက်အများကြီးဝန်တာပါတယ်အားလုံးကိုလေပေါ်လေကလေးတွေပေါ်ခိုင်ခတိုင်းနေတယ်တော့ဂုံတူးရတဲ့လူတွေလောက်ပဲချင်းမြင်တာတော့ကျောင်းနေရွယ်ကလေးတွေကအကုန်လုံးနေတယ်ဆိုတော့ဝန်တာတာပေါ်သမီးရဲ့နော်ဘာပဲပြီးရောဟိုကိုကိုကြီးလေးတွေသမီးလေးတွေနော်အမှန်တော့သမီးရွယ်မဟုတ်တော့မြီးရွယ်ပေါ်မြီးရွယ်လေးတွေကိုအခုလိုတွေ့ရတော့ညာဝတ်တာတာပဲဒီလိုပေါ့လေသူတို့တွေချစ်မိရတဲ့အတွက်ပေါ့ခါတိုင်းဆိုလို့ရှိရင်ဂုံတူးရတဲ့လူလောက်ပဲချစ်မိရတာအခုတော့ဒီနှစ်ကတော့ကျောင်းနေရွယ်ကလေးတွေကအားလုံးကိုပဲဟိုဆွေးတယ်ဆိုတော့လေအားလုံးဆွေးတယ်ဆိုတော့ဝတ်တာတာပေါ့ပေးတဲ့လူတွေကိုလည်းကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ကျမလေးအချိန်နေရတော့တမီးရဲ့အသက်ကြီးလာတဲ့ခါကျတော့ဒီလိုပေါ့ဒီနေ့ကောင်းနဲ့ပြမကောင်းအဲ့လိုပေါ့အမေအခုတော့ဒီနေ့ဒီနေကောင်းလို့လာတာပေါ့အဲအဲ့ဒါကြောင့်ကလေးတွေကိုလည်းတွေးချင်တယ်ပေါ့နော်အေးပေါ့အေးပေါ့60ရှိပြီအဲနောက်လာဟုတ်ကဲ့ဆက်73ရဲ့ဆိုလို့ရှိရင်60တင်းတင်းပြည့်ပြီပေါ့နှစ်လပဲလို့တော့အခုချိန်ဒီကျမအောင်လေးနေရတာပေါ့နော်မဆွေရတော့ပြန်သွားပြန်မယ်မဆွေရတော့အမေကိုစိတ်ပူတာပေါ့နော်စိတ်ပူပြီးတော့ကိုအနေပြီးတော့အမြဲတမ်း radio call နဲ့လှမ်းလာပြီးတော့မေးပါတယ်အမေနေကောင်းလားအမေနေကောင်းမမီနေကောင်းလားနေကောင်းလားပေါ့အဲမမီတို့သွားရလာတာသတိထားပါပေါ့နော်အဲ့လိုဟုတ်တယ်အသက်ကြီးတဲ့ခါကျတော့ငါချောင်းအဲ့တိတ်ပြီးတော့မကောင်းတော့ဘူးအဲ့ဒါကြောင့်အတန်မကြောက်ဟုတ်တယ်အဲ့လာဝယ်လို့တော့ပြောတာပဲဟုတ်တယ်အဲ့လိုတွေ့ရတာအမေကလည်းဝန်တာတာပေါ့နော်သူ့ကိုဒီလိုပြေးတက်ကနေပြန်ပြန်ပြန်ပြီးတော့အပေးနေရဆိုတာသူ့အပေးတက်ကလည်းအမေကျေးဇူးတင်တယ်လို့အားလုံးဗမာသူကိုစားပေါ့နော်ဟိုကိုကလည်းဟိုဟိုကိုသမီးလေးကိုညံ့မှမှနဲ့အာမပြည့်အောင်ပေါ့လေရူးဆိုင်ပါဟာလို့တို့ပြောတာပါသူလည်း60ကျော်သွားပြီဟုတ်တယ်အမေလို့ပေါ့လေအားလုံးပေါ့အနုပညာအကသားတွေညံ့မှမှနဲ့ချမ်းမြမ်းသာသာနဲ့နေစေခြင်းနဲ့လို့နောက်ပြီးတော့ရုပ်ရှင်လောကကြီးကိုလျှို့ချစ်ခွင့်ငင်းနဲ့နော်ဟိုရုပ်ရှင်စီယုံကြီးပေါ့ကြားရှိတည်တန့်ခိုင်နေအောင်အားလုံးဝိုင်းပြီးတော့ကုညီကြပါလို့ကုညီကြပါလို့အမေပြောချင်ပါတယ်ပြဿနာအမေတို့ကတော့တဖြည်းဖြည်းနဲ့ဆုပ်ယုပ်လာတဲ့အချိန်ပိုင်းမှာရောက်လာပြီလို့အဲ့တော့နောက်သားနောက်သားတွေပေါ့လို့ရှင်လောကကြီးကြည်ပွားတိုးတက်အောင်ကြိုးစားကြပါလို့အမေကပြောချင်ပါတယ်ဟုတ်ပါနဲ့ပြောင်းသွားပါတယ်ဒါပေမဲ့စက်မှုပိုင်းဆိုင်ရာဘာပိုင်းဆိုင်ရာအားလုံးတိုးတက်နေတဲ့ခေတ်ကြီးမှာအားလုံးလူငယ်တွေကနေပြီးတော့ကြိုးစားကြပါလို့နော်ဒီလောကကိုအတွက်ကြီးပဲကိုလည်းမကြည့်ရပါနဲ့လို့ရုပ်ရှင်လောကသားကြီးရုပ်ရှင်အစီအုံကြီးကြည်ပါတိုးတက်အောင်ကြိုးစားကြပါလို့အမေကပြန်ပြောညင်ပါတယ်လို့နော်အမေတို့ကတော့စုပ်ယုံနေပြီလို့စိတ်ပဲရှိတော့တယ်နော်မလုံနိုင်တော့ဘူးအမေအားလုံးပါရုပ်ရှင်ရောဗီဒီယိုဆိုတော့လူရှင်ကားပေါင်း100လောက်ဆိုဗီဒီယိုရောရုပ်ရှင်ရောအတန်းတရရောအတန်းတွဲရောနော်အများကြီးပေါ့လေအဲမှတ်တမ်းတော့အမေအနေနဲ့ကတော့မှတ်တမ်းတင်လောက်ပါတယ်နော်